န်းခွန်မြမမိခင်2010ခုနှစ်နိုဝင်ဘာ13ရက်မှာတော့စုဟာ9နှစ်ခွဲကြာနေအိမ်ကျဲချုပ်ကနေလွန်မြောက်လာပါတယ်စုကိုကြည့်ရတာနေကောင်းမုံရပြီးလှလို့ပါလို့ပါပဲမြမနိုင်ငံမှာရွေးကောက်ပွဲလုပ်တော့ကျမတို့ကချင်းမိုင်ကိုရောက်နေပါတယ်ကျမခင်မုံကအစည်းအဝေးတစ်ခုတက်เสียရှိလို့ပါကျမအနေနဲ့ကတော့တက်မတော်သား25ရာခိုင်နှုန်းပါတယ်လွတ်တော်ကိုစိတ်ဝင်စားပါဘူးဒီလိုလွတ်တော်မျိုးမှာဒီမိုကရေစီကိုလေ့ကျင့်ရမှာလို့တွေးမိတော့စိတ်မရှိစရာပဲเนาะကျမတို့ချင်းမိုင်ကနေဘန်ကောက်ကိုရောက်တော့ကင်တရင်ကိုကြားလိုက်ရပါတယ်ဘန်ကောက်ပို့စရဲ့မျက်နှာဖုံးမှာပေါ့သူကိုကျမတို့ကပြီးခဲ့တဲ့ဩဂတ်ကမှအောက်စဖို့မှာတွေ့ခဲ့တာပါအဲ့ဒီတော့သူ့ကိုကြည့်ရတာ ACC လေးပါပဲဒါပေမဲ့အခုဓာတ်ပုံထဲမှာတွေ့လိုက်ရတာကတော့သပင်တွေပါတွေဖြတ်ထားညှက်ထားတာမို့စိတ်ကတခုခုကိုပိုင်းဖြတ်ထားသလိုပါပဲသတင်းထဲမှာရေးထားတာကတော့သူကမြမပြည်ရဲ့ဝင်ခွင့်ဗီဇာရဖို့ဟိုတယ်တစ်ခုမှာစောင့်နေပါတယ်တဲ့သူတဲနေတဲ့ဟိုတယ်ကိုကျမတို့တည်ကျင်လာပါတယ်ဒီလိုနဲ့ကျမတို့နှစ်ယောက်သားဘန်ကောက်ပို့သတင်းစာရှိရအဆောက်အဦစီအရောက်သွားပြခဲ့ပါတော့တယ်ရွေးကောက်ပွဲနေ့ဒီမှာတော့ကရင်အဖွဲ့တစ်ခုဖြစ်တဲ့ DKBA ကမြန်မာတပ်တွေနဲ့ညောင်ရီမှာတိုက်ပွဲဖြစ်ခဲ့ပါတယ်နေဆက်မှနေတဲ့ကရင်အများစုလည်းထိုင်းဘက်ကိုထွက်ပြေးလာခဲ့ရတာပေါ့ထိုင်းကသတင်းသမားအများစုကလည်းနေဆက်ကိုရောက်လာကြပါတယ်ဂျပန်သတင်းထောက်တယောက်မှတော့မတွေ့ရပါဘူး။ဒါကြောင့်ဂျပန်သတင်းစာတွေမှာထိုင်းသတင်းစာတွေလောက်မြန်မာသတင်းကိုမတွေ့ရပါဘူး။ကျမမြင်မိတာကတော့ဂျပန်လူငယ်အများစုကိုအင်္ဂလိပ်စာသာမကအာရှဘာသာစကားတွေတက်အောင်သင်ပြီးအာရှမှာဘာပဲဖြစ်ဖြစ်လွတ်ပြီးသတင်းယူနိုင်အောင်လေ့ကျင့်ပြုထောင်သင့်တယ်လို့ပေါ့။အာရှနိုင်ငံတွေကြားမှာဂျပန်ဟာအခုလိုကိစ္စမျိုးတွေမှာခေတ်နောက်ကျကျန်နေတာမကောင်းဘူးလို့လည်းထင်မိပါတယ်။ထိုင်းစံတော်ချိန်ညတနားကြီးမှာပဲကျမကလန်ဒန်ကိုဖုန်းဆက်ကခင်အကြောင်းစုံစမ်းရပါတော့တယ်။နောက်တနေ့မနက်ထိုင်းနန်တော်ကိုလဲပတ်ပြီးမှတော့ကင်တဲခုနေတဲ့ဟိုတယ်ကိုသွားခဲ့ပါတယ်။အစားကတော့အဲ့ကျုံမင်းကလေးကဘာအချက်လက်မှထုတ်မပြောနိုင်ဘူးလို့ညင်ပါတော့တယ်။ဒါပေမဲ့ကျမလည်းစုနဲ့ကျမဘလို့ပတ်သက်နေတယ်ဆိုတာကိုပြောပြလိုက်တော့မှခဏဆောင်ပါတဲ့။နောက်ဆုံးတော့ကင်အတွက်ကျမရဲ့စာလေးကိုသူ့လက်ခံထားပေးလိုက်ပါတယ်။တော်ပါသေးရဲ့မိမသားချင်းမို့ဒီလောက်အဆင်ပြေတာထင်ပါရဲ့ကျမတို့သိလိုက်ရတာကကင်မဟာကျင်တက်ကရုပ်ရှင်အဖွဲတစ်ဖွဲနဲ့အတူရှိနေတယ်ဆိုတာပါသူ့အတွက်စိတ်အေးသွားတာမို့ကျမတို့လည်းဂျပန်ကိုပြန်လာခဲ့ပါတယ်နောက်နှစ်ရက်လောက်ကြာတော့ကျမတို့ရှိရာဂျပန်ကိုကင်ကဖုန်းဆက်လာပါတော့တယ်အဲ့ဒီအချိန်မှာကျမကစုနဲ့ကင်ရဲ့ပုံတွေကိုအင်တာနက်မှာတွေ့ပြီးနေပါပြီစုဟာသူ့ကိုယ်သူမထိန်နိုင်လောက်အောင်ပျော်ရွှင်နေပုံမှာကင်ကလေမိတမမောနဲ့ဂုံယူပြောရှင်နေသလိုမျက်နှာဘေးကကကျဉ်နဲ့နေပုံပေါ့သူငငယ်ကလေးကသူ့စိတ်ခံကြသူ့စိတ်ခံစားချက်တွေကိုတိတ်ကြီးထုံးပြတတ်သူလေစူကတော့ခုနှစ်နှစ်ခွဲသာကြာရောဘာမှမပြောင်းလဲသလိုလူလူရဲ့အမေးတွေကိုချက်ချင်းတုံ့ပြန်နေစေပါပဲသူ့အပြုံးနဲ့လေတံတွေကအရင်ထက်ပိုပြီးပျော်ပြောင်းလာတယ်လို့တော့မြင်မိပါတယ်သူဟာဒီနှစ်များအတွင်းမှာပိုပြီးပျော်ပြောင်းကျစ်လက်လာသလိုလူလူနဲ့ဆက်ဆံရေးမှာနိုင်ငံရေးသမားပိုပြီးတလာတယ်လို့လည်းကျမခန်းစားလိုက်ရပါတယ်။စုလွမြောက်ပြီးနောက်မှာတော့စုရဲ့လှုပ်ရှားမှုတွေရဲ့ကင်နဲ့လှုပ်ရှားတာတွေကိုဗီဒီယိုအဖြစ်တွေ့လာကြရပါတယ်။အဲ့ဒီဟာတွေထဲမှာမှကျမအတွက်စိတ်မှခန်းစားရဆုံးကတော့ဗိုလ်ချုပ်ဆေးကိုတားမိနှစ်ယောက်သွားလေတဲ့ဗီဒီယိုပါ။ကင်ကိုသာမြမပြည်မှာကြကြနေခွင့်ပေးရင်ကင်ဟာစုရဲ့ဗော်ဒီကတ်အလုပ်ကိုလုပ်နိုင်မှာပါကင်ကသူ့အမေရဲ့လက်ကိုခက်တင်းတင်းဆုပ်ကင်ထားတာဟာသူငယ်ငယ်ကအတိုင်းပါပဲ10နှစ်ကျော်ကြာဝေးနေရတဲ့မိခင်နဲ့မြစ်တာအရာပြန်လဲထိတွေ့ခွင့်ကိုလက်လွတ်မခံနိုင်သလိုဆုပ်ကင်ထားလိုက်တာလေကင်ဟာသူ့အမေကိုအနောက်မှာထားပြီးလူအုပ်အကြမ်းမှာသူကအရှိကနေတိုးဝေသွားနေလိုက်တာသဘောကျစရာပေါ့လူလူတွေကအမျိုးသမီးတွေကလည်းတဦးပြီးတဦးတယောက်ပြီးတယောက်လာနှုတ်ဆက်လိုက်ကြတာစုတို့ရှိတ်တူမလျှောက်နိုင်လောက်အောင်ဖြစ်နေပါတယ်တိတ်မကြခင်မှာပဲစုရဲ့ပါမနှကန်းနေရဆွန်လာပါတော့တယ်ကင်ကလူလူတွေမှာအရက်အရှိဆုံးလို့ဖြစ်နေတော့
သူကောင်းကိုကြည့်လိုက်ုံနဲ့စုဝေနှမ်းရောက်နေတယ်ဆိုတာသိနိုင်လျင်လူအုပ်ထဲမှာကြန့်ခိုင်ဖွံ့ဖြိုးရေးကလူတွေလည်းပါနေပုံရပါတယ်သူတို့အချင်းချင်းလက်ကင်ဖုံးတွေနဲ့သတင်းပေးနေတဲ့လူမျိုးတွေလည်းတွေ့နေရတယ်လေဒီအမေနဲ့ဒီသားကိုလူတို့ကဒီလောက်ချစ်နေမှာတော့ကျွန်မလည်းစိတ်မပူပြတ်တော့ပါဘူးတနေရာမှာတော့မိခင်တူကသမီးငယ်လေးတယောက်ကိုပွေချီထားပါတယ်။ကလေးလေးရဲ့လက်ထဲမှာတော့ဒေါအောင်ဆန်းစုကြည်သည်ကျွန်ုပ်တို့၏မိခင်ဖြစ်သည်လို့အင်္ဂလိပ်လိုရေးထားတဲ့စာတမ်းတစ်ခုကိုကိုင်ထားလျက်။အော်ဒီလိုကိုကျမသိသွားပါပြီ။စုကမြန်မာလူလူရဲ့အမေဖြစ်သွားပြီကို1989ဇူလိုင်20ကနေ1995ဇူလိုင်10ရက်အကြာနေအိမ်အကျယ်ချုပ်အပြီးမှာစုဟာစစ်အစိုးရကိုဆန့်ကျင်တဲ့ခေါင်းဆောင်တယောက်ဖြစ်လာခဲ့ပါတယ်။ဒီမိုကရေစီရဲ့ပြယုတ်လည်းဖြစ်ခဲ့တာပေါ့။ဒါပေမဲ့သူ့ရဲ့ဒီမိုကရေစီဟာတိတ်ကိုဒရမ်းမဲ့ဆန်ခဲ့ပါတယ်။လူလူရဲ့နေစဉ်ဘဝနဲ့ဝေးကွာနေခဲ့တာပေါ့။အဲ့ဒီနောက်2003မေ31ရက်ကနေ2010နိုဝင်ဘာ13ရက်ထိကြာခဲ့တဲ့အထိမ့်သိမ်းခံဘဝအပြီးမှာတော့စုဟာမြမလူလူရဲ့မိခင်အဖြစ်အသွင်ပြောင်းလာခဲ့ပါတော့တယ်။စုဟာကြစ်လက်တဲ့တင်ကြတာတစ်ခုအဖြစ်ပြန်လည်မွေးဖွားခဲ့တယ်လို့ဆိုရမှာပေါ့။ကင်အနေနဲ့လည်းမိုက်ကယ်နောက်ဆုံးအချိန်မှကစုကမြမပြည်ကိုမထားခဲ့နိုင်ရတဲ့အကြောင်းရင်းကိုသဘောပေါက်လောက်ပြီးထင်ပါတယ်။ဒါအပြင်သူ့အမေဟာမြမလူလူအတွက်ဘလို့အနက်အထိပ္ပယ်မျိုးကိုစောင့်နေတယ်ဆိုတာကိုပါသဘောပေါက်လောက်ပါပြီ။စနေကြောကြာမတွေ့ခဲ့ရပြီးတဲ့နောက်မှာတော့ကင်မြေသူ့အမေနဲ့နေခဲ့ရတဲ့နှစ်ပတ်ဟာအကောင်းဆုံးအားစီးလို့ဖြစ်မဲ့နေရက်တွေပဲဖြစ်ပါတော့တယ်ကျမကတော့စုအနေနဲ့အခုလိုငြိမ်းချမ်းတဲ့နေရက်ဘလောက်များများကိုပျော်ရွှင်စွာဆင်နွှဲနိုင်မှာပါလဲလို့တွေးနေမိပါတယ်ကြားနေရတဲ့သတင်းတွေကအမျိုးမျိုးမဟုတ်လားဒုတိယပင်လုံးညီလာခံကျင်းပရင်ပြန်ဖမ်းမယ်လို့ရွေးကောက်ပွဲကိုဆန့်ကျင်ရင်ထောင်ကျနိုင်တယ်လို့အမျိုးမျိုးပဲလေဒီဒုတိယပင်လုံးညီလာခံဆိုတာစုမလွတ်ခင်ကတည်းကပြောဆိုဆွေးနွေးနေခဲ့ကြတာပါတကယ်တော့1990ခုနှစ်ရွေးကောက်ပွဲတုန်းက NLD ဟာမဲအပြတ်တက်နေနိုင်ခဲ့ပေမယ့်နိုင်ငံတော်အာဏာကိုမလွှဲပေးဘဲဖွဲ့စည်းပုံခြေခံဥပဒေရေးဖို့ဆိုတဲ့အကြောင်းပြချက်နဲ့စစ်အစိုးရကဆက်လက်အုပ်ချုပ်ခဲ့တာပါဒါကြောင့်လဲလူအများစုကသူတို့လုပ်ပြီးတဲ့ရွေးကောက်ပွဲကိုမယုံကြည်ကြပါဘူး။စုလွတ်မြောက်လာပြီးနောက်2011ခုနှစ် January လမှာကလေးကလွှတ်တော်အသက်ပေါ်ထွက်လာပါတယ်။သမရအသက်ကဦးသိန်းစိန်ပေါ်သူဟာစစ်အစိုးရခေါင်းဆောင်ဟောင်းဖြစ်တယ်။ဗိုလ်ချုပ်မူကြီးတန်းရွှေရဲ့စကားကိုနားအထောင်ဆုံးတပည့်လို့ကြားသိရတာကြောင့်ကျမတို့လည်းဘလောက်ပဲပြည့်ပြင်ပြောင်းလဲရေးတွေလုပ်မယ်ပြောပြောအစိုးရအသက်ကိုမယုံကြည်ခဲ့ကြပါဘူး။ဒါပေမဲ့သမရဦးသိန်းစိန်အစိုးရဟာအင်မတန်မှအပြုသဘောဆောင်တဲ့နိုင်ငံရေးပြုပြင်ပြောင်းလဲမှုတွေကိုပြုလုပ်လာတာတွေ့ရပါတယ်။အဲဒီနောက်မှာဇွန်လ19ရက်နေ့မှာကင်ဟာသူ့အမေမွေးနေ့အတွက်လူကိုယ်တိုင်နှုတ်ဆက်ခွင့်ရလိုက်ပါတယ်။မြမပြည်ရင်းကိုဝင်ခွင့်ရလိုက်တယ်လေ။အစိုးရတက်ကစုရသားမိကိုပကံအလဲပက်ခရီးသွားခွင့်ပြုခဲ့ပါတယ်။2011ခုနှစ်ဩဂတ်19ရက်မှာတော့သမရဦးသိန်းစိန်ဟာစုကစီးပွားရေးဆိုင်ရာညီလာခံတစ်ခုကိုအတူလာရောက်တက်ရောက်ဖို့ဖိတ်ကြားခဲ့သလိုသူ့နေအိမ်ကိုလည်းညစာစားဖို့ဖိတ်ကြားခဲ့ပြန်ပါတယ်။ကျမတို့မမျှော်လင့်ထားခဲ့နိုင်တဲ့ပျော်ပြောင်းညင်သာမှုမျိုးကိုအစိုးရတက်ကထုတ်ပြခဲ့ပါပြီ။မြမပြည်အတွက်ခစ်တဲ့ဟာအစာပြုခဲ့ပါပြီကော။ကျမလည်းစုကြီးကျမတို့ရဲ့တချိန်ကရင်မောခဲ့ရတဲ့အခြေအနေကိုပြန်ရောက်လာတော့မယ်လို့စိတ်ထဲကပြောနေမိပါတယ်။ဒီချိန်ဟာအခုအခါမှာပြန်ရောက်မလာနိုင်တော့ရင်မိုက်ကယ်စောင့်နေမယ့်နေရာမှာပဲပြန်ရနိုင်မယ်ထင်တယ်လေ။အဲဒီလိုချိန်မျိုးခက်မြန်မြန်ရောက်လာမှာကိုတော့စိတ်ပူနေမိသား။ကြည်လီမြန်မာနိုင်ငံရေးစက်ခုံရဲ့24နှစ်တာကာလမှာတဝက်ကြောကြောကရှင်ဟာအလွန်မင်းသမီးတယောက်လိုဖြတ်သန်းရှင်သန်ခဲ့ရပြီ။အခုတော့လေအဲ့ဒီဇက်ရုပ်ကိုပြောင်းလိုက်တာမှတယောတော်တော်နိုင်နေသလားပဲဂျပန်ကနေပွဲကြီးပရိသတ်လုပ်နေတဲ့ကျမကတော့ရှင်ရဲ့တရုပ်ဆောင်မှုအစွမ်းကိုနက်နက်ဆိုင်ဆိုင်ကိုသဘောတကျကြည်နေခဲ့ရတာပါစစ်အစိုးရကရှင်ကိုတူတူပုံတန်းကစားသလိုဆောင်ရွက်ထားခဲ့မှုတွေကလည်းခက်ညံ့ညံ့အလုံးမျိုးဖြစ်ခဲ့ရပြီလीရှင်က
အဓိကစားကွင်းကိုဒီမိုကရေစီပေါ်ယုံကြည်ချက်အပြည့်နဲ့အယောင်ဆုံးချေမှုန်းပေးနိုင်ခဲ့ပါတယ်ဒါကြောင့်ဇက်ကအလွမ်းဆက်မဖြစ်လိုက်ပဲအင်မတန်အစင်းမြင့်မြင့်တွေးတောနိုင်မှာပြုံးရရမယ်ရေရှင်ပွဲဆက်ဖြစ်သွားခဲ့ရတယ်လीဒါကြောင့်မြန်မာနိုင်ငံသားအများစုကရောနိုင်ငံတကာကလူတွေကပါရှင်ရဲ့ယုံကြည်ချက်အတွက်လက်ခုပ်ဩဘာပေးခဲ့ကြပါပြီကျမတို့ရဲ့အိမ်ငန်းလေးထဲမှာရှင်ညစာအတူလာစားခဲ့တော့ကအိုးခွက်ပကန်းတွေအတူစေးကြရင်ရှင်ကအကြောင်းထားနေတဲ့မြေအိုးလေးတစ်လုံးကိုကြည့်ပြီးနူရီကိုရှင်သတိထားနော်ဒီမှာအပ်နေတယ်ဒါအန်နေရယ်ပဲလို့ပြောခဲ့ချိန်မှာကျမကရှင်နဲ့နောက်ဘယ်တော့မှပြန်တွေ့နိုင်မှာလင်းလို့တွေးနေမိတာပါအဲ့ဒီအချိန်ကမြေအိုးဆိုတာမျိုးဟာရေမြေမီးဆိုတာတွေကိုအကောင်းဆုံးသုံးပြီးလှုပ်ထားတာမို့ဂယုတစိုက်ကိုင်းတွေရင်လွလွင်နဲ့မကွဲတတ်ပါဘူးလို့ပြန်ဖြေခဲ့ဘူးတာကိုသတိရမိပါတယ်အခုလဲအဲ့ဒီမြေဦးလေးကရှိနေသေးတယ်လी26နှစ်တောင်ကြာသွားပြီမယ်ကျမကသုံးနေတုံးပဲကိုကျမလဲမြေဦးလေးကိုကြည့်ပြီးလူတွေရဲ့ဆက်ဆံရေးဆိုတာဟာလဲမြေဦးလိုပဲလို့တွေးလိုက်မိပါတယ်တယောက်နဲ့တယောက်ဆက်ဆံရေးမှာအဖို့အထစ်ရှိနိုင်ပြီမယ်အမုန်းတရားတွေနဲ့မတုံ့ပြန်မှုဆိုရင်ဝမ်းနဲ့စရာအဆုံးသတ်မှုတွေရှိမှာမဟုတ်ပါဘူးစေအစိုးရကရှင်အပေါ်ဘလောက်ပဲရက်ဆက်ခဲရက်ဆက်ခဲရှင်နဲ့ရှင်လောက်ဖို့ဂိုင်းဘက်တွေဟာတွေးဆောင်ဆွေးနွေးအဖြစ်ရှာရေးဆိုတဲ့ငိမ့်ချမ်းတဲ့နီလန်းကိုသုံးပြီးပြိပခါတွေကိုဖြည့်ရှင်ဖို့ယုံကြည်ချက်ရှိခဲ့ကြပါတယ်ဒီအချက်ကတော့အာရနိုင်ငံတွေနဲ့မြန်မာနိုင်ငံရဲ့ပြိပခါဖြည့်ရှင်ရေးအတွက်မတူညီတဲ့အဆုံးဖြတ်ပါပဲကန်ဒီရဲ့အကြမ်းမဖက်လမ်းစဉ်ကိုသဘောကျတဲ့ရှင်နဲ့ရှင်လိုလူတွေရဲ့မြေဦးအကြောင်းလေးကိုကင်တွယ်ပုံမျိုးပေါ့ဒီမိုကရေစီကိုအကြမ်းမဖက်တဲ့နီလန်းနဲ့ရအောင်ယူဖို့အတွက်ရှင်ဟာရှင်ရဲ့မိသားစုနဲ့တကူကြီးဘဝကိုစည်သေးပစ်ခဲ့တယ်တခြားတယောက်အတွက်တော့မတွေ့ဝင်လောက်အောင်ရှင်မှာစိတ်ဆွမ်းအားကကြီးမားနေတာကိုဒါကြောင့်လဲကဘာမာတောင်းရှင်ကိုအကြီးမြတ်ဆုံးဂုဏ်ပြုလာကြပါတယ်ရှင်ဟာမြန်မာနိုင်ငံရဲ့မိခင်ပါပဲတကယ်တော့မြန်မာနိုင်ငံဟာအမျိုးသမီးတယောက်ရဲ့လက်ထဲကိုအယားယာအနှံလိုက်ပြီလေအိန္ဒိယဖိလစ်ပိုင်အင်ဒိုနီးရှားတီရီလင်ကပါကစ္စတန်နဲ့အခုထိုင်းနှုန်းအားဆိုရင်အမျိုးသမီးကောင်းဆောင်တွေထွက်ပေါ်လာနေပါပြီဒီတခါတော့မြန်မာအလှည့်ပဲပေါ့မြန်မာနိုင်ငံဟာတမန်ရီလိုမှာကြောတဲ့အမျိုးသမီးတွေတည်ရှိတဲ့နေရာမှာတခြားနိုင်ငံတွေထက်များတယ်လို့ထင်ပါတယ်အဲ့ဒီထဲမှာစုဟာတယောက်အပါအဝင်ပေါ့ဘလို့ပဲဖြစ်ဖြစ်မြန်မာနိုင်ငံမှာမိခင်ရဲ့ပိုင်ဆိုင်မှုကိုတမီးကအမွေဆက်ခံနိုင်တာမို့အမျိုးသမီးတွေနေရာရတဲ့နိုင်ငံလို့ပြောနိုင်တာပါပဲ2010နေရာဒီမှာတော့ကျမကကင်ကိုမြန်မာနိုင်ငံသွားပြီးမြန်မာတွေအတွက်ကူညီပါလားလို့တိုက်တွန်းမှုပါတယ်ကင်ကကျမမသိမချင်းတော့မသွားသေးဘူးတဲ့ကောင်းရှုပ်လေးလေးတကယ်ပဲဘာပဲဖြစ်ဖြစ်ပါသူကရှင်ကိုသွားတွေ့တော်မှာမို့ကျမပြောပါတယ်အခန်းရှင်အမှတ်တရနေ့ January 23 2022တကယ်တော့ကျမတက်ရှိချင်းရှားရှိနေစဉ်အတွင်းသူ့ကိုထပ်တွေ့ဝင်ရမယ်လို့မမျှော်လင့်ခဲ့မိပါဘူးထပ်မတွေ့နိုင်ပေမယ့်ကျမတို့ကြားကမေတ္တာဟာပြောင်းလဲသွားမှာလည်းမဟုတ်ဘူးလေဒါပေမဲ့မထင်မှတ်တဲ့ကံကျမအလှည့်ပြောင်းကြောင်းကျမတို့ကျင်းတွေ့ရဖို့ဖြစ်လာပါတယ်26နှစ်လောက်ကွဲကွာပြီးတဲ့အခါမှာပေါ့ကျမတို့မှာစုကိုဓာတ်ရိုက်ဆက်သွင်းနိုင်တဲ့နီလန်းမရှိပါဘူးဒါကြောင့်လူပေါင်းများစွာကိုဒုက္ခပေးပြီးတကလားနောက်ဆုံးမှာတော့စုနဲ့တွေ့နိုင်မယ့်ရချင်းကိုရခဲ့ပါတယ်ဒါပေမဲ့ချိန်နဲ့ချိန်ကတော့ပထမ10နာရီကနေ12နာရီနောက်ဆုံးတော့3နာရီဆိုပြီးပြောင်းသွားပါတယ်အဲ့ဒီအချိန်ကဧပြီတရက်ဂျာပြည့်ရွေးကောက်ပွဲအတွက်အန်ဒီကအလုတ်သိမ့်များနေချိန်ပေါ်လူတိုင်းလူလူကစုရဲ့အဆုံးဖြတ်ကိုသိရဖို့အရေးကြီးနေကြပါတယ်ကျမတို့လည်းသူ့ကိုမတွေ့ရပဲလဲဖြစ်သွားနိုင်တယ်လို့ထိတွေးတောပြင်ဆင်ထားခဲ့ကြပါတယ်သူ့အတွက်မိနစ်တိုင်းကအရေးကြီးနေတယ်လို့သူကလည်းမိနစ်တိုင်းမှာအလုတ်လုံအလုံများနေတယ်မဟုတ်ပါလား2012ခုနှစ် January 23ရက်နေ့ဟာကျမတို့အတွက်စုနဲ့ပြန်လည်ဆုံတွေ့ခွင့်ရခဲ့တဲ့အတွက်မမေ့နိုင်စရာနေ့တစ်နေ့ဖြစ်ခဲ့ပါတယ်။ဒ
တကယ်တော့မြန်မာနိုင်ငံကလူအများစုအတွက်လည်း January 13ရက်နေ့ဟာမမေ့နိုင်စရာနေ့တစ်နေ့ဖြစ်ခဲ့ပါတယ်။ဒီနေ့မနက်မှာပဲနိုင်ငံရေးအကျဉ်းသားအများစုကိုလွတ်ပြီးတယ်လို့အင်တာနက်နဲ့ TV သတင်းတွေမှာပါလာပါတယ်။ဒါအပြင် KNU နဲ့မြန်မာတပ်မတော်ကြားမှာအပြစ်အခက်ရစရေးသဘောတူညီမှုကိုလက်မှတ်ထိုးခဲ့ပြန်ပါတယ်။နှစ်ပေါင်း62နှစ်ကြာတဲ့ပြည်တွင်းစစ်ရှိရှိကြီးကပြည်ဖုံကခြားတော့မလားပါပဲ။မြမသမိုင်းအတွက်မှတ်တမ်းအစ်စ်တွေတက်လာပါပြီ။အဒီနေနေလယ်မှာတော့မြို့လေကစိတ်မေရီဖျားကြောင်မှာနေလယ်သာသုံးဆောင်မှုဖိတ်ကြားခံရတော့မှုအဒီကိုသွားခဲ့ပါတယ်။အဒီမှာပဲနမေကျော်နိုင်ငံရေးအကျဉ်းသားတွေဖြစ်တဲ့မင်းကိုနိုင်နဲ့ကိုကိုကြီးအပါဝင်နိုင်ငံရေးအကျဉ်းသား662ဦးကိုလွတ်လိုက်ကြောင်းသတင်းအတီးကျသိလာရပါတယ်။ကျမတို့နဲ့ခင်မင်းရင်းနေတဲ့အမျိုးသမီးဖြစ်တဲ့စိတ်မေရီဖခင်ကခရစ်ယာန်ဖုန်းကြီးရဲ့ညီမလည်းလွမြောက်သူတွေထဲမှာပါလာလို့အားလုံးဝမ်းသာရပါတယ်။ကျမလည်းတခါကရင်းနေခဲ့တဲ့ခရစ်ယာန်သီလရှင်နှစ်ဦးကိုတလျင်ထိလိုက်ချာတွေ့လို့စိတ်တွေပေါ်လာပါတယ်။အရင်နောက်မှာတော့ကျမတို့စုကိုတွေ့ဖို့ထွက်လာခဲ့ပါတယ်။ဟိုတယ်မှာကားငှားဖို့လို့တော့အမေရိကန်တန်ယုံလို့အရင်ပြောပြောခဲ့ပါတယ်။စုရဲ့အိမ်ကအဲ့ဒီအလွန်မှာရှိတာကိုကားမောင်းသမားကိုစုရဲ့အိမ်စီပို့ဖို့ပြောတော့အလွယ်တကူပဲခေါင်းငိမ့်ပြလိ။ကားလမ်းတွေပိတ်နေတာနဲ့ကျမတို့လည်းချိန်နဲ့အချိန်ထက်10မိနစ်နောက်ကြာပြီးမှရောက်သွားခဲ့ပါတယ်။ TV သတင်းအနေနဲ့ဓာတ်ပုံချိုမှတွေ့ခဲ့ရတယ်တန်ကြီးတက်နေတဲ့ဂိတ်တကားနေရာမှာဆေးဖြူတုပ်ထားတဲ့တစ်သားတကားကအစာထိုးနေရာယူထားလျင်ဂိတ်တကားရဲ့တန်ဆူးချိုးအကာရန်ရဲ့အပေါ်မှာတော့ဘူကျော်အောင်ဆန်းရဲ့ကိုယ်တိုင်ပုံကြီးကနေရာယူထားပါတယ်ဖြက်ခနဲကြည့်လိုက်ုံနဲ့တင်ဒါဟာစုရဲ့အိမ်လို့ပြောနိုင်ပါပြီတခါတော့ကမလုံမကျုံတစ်သားခြံစည်းရိုးရှိတဲ့တက္ကသိုလ်ရိပ်သာလန်မျက်နှာစာတစ်ခုမှာအခုတော့ကြောက်တုံးနဲ့အင်္ဂရီခြံစည်းရိုးကနေရာယူထားပါပြီ။ခြံတကားကအတွင်းဘက်ကနေပွင့်သွားတဲ့အခါမှာတော့ညာဘက်ကကားဟူတောင်လိုအဆောက်အဦတွေမှာဇပွဲတစ်လုံးပြီးမှတက်တောင့်တက်တာထိုင်နေကြတယ်။အင်းကြီးအဖြစ်ဝတ်လူငယ်အများစုကိုတွေးလိုက်ရပါတယ်။သူတို့ကိုကြည့်ရတာကျမတို့ရောက်လာမှကိုကြိုသိနေပုံပါပဲ။အားလုံးကအပြုံးတွေနဲ့ကြိုဆိုနေကြပါတယ်။ဒီကိတ်နေရာကနေခြံဝင်းတစ်ခုလုံးကိုလှမ်းမြင်ရပါတယ်။ဒီနေရာကအမြင့်ပိုင်းမှာရှိနေလျက်အနေပိုင်းမှာစဉ်းစားရင်တော့အင်းလျာကံပေါ်အင်းရကံရဲ့ဆင်းတဲ့လမ်းဘက်အချမ်းမှာတော့အင်္ဂလိပ်စတိုင်းအဆောက်အဦတစ်ခုကထီထီးပါပဲ။ကျမတွေးတော့နေမိတာကအရင်ကစနေနေ့တိုင်းစုကလူလူနဲ့တွေ့ပြီးစကားတွေပြောမင်းဝင်းနေချေတယ်ဆိုတဲ့နေရာကဘယ်မှာများလဲလို့ပါ။နာခဲ့ဖြစ်တော့ကခေါင်းမိုးတွေလမ်းပြန်ခဲ့တယ်ဆိုပေမယ့်အခုတော့အားလုံးဟာပြင်ဆင်ပြီးပုံပါပဲ။အင်းရကန်ဇက်ကတစ်ပင်ကြီးတွေကိုတော့နှိမ့်အောင်ခုတ်ထားပြီးသူစုကျိုးတဲ့ကာယံထားပါတယ်။အင်္ဂလိပ်ခြံစည်းရိုးဘက်ကတစ်ပင်ကြီးတွေကလွှဲရင်ပန်းပင်လေးတွေနဲ့လူတည့်ရစာလောင်မြင့်နဲ့ခြုံမြင့်တွေကလူကိုလမ်းဆက်နဲ့ခန်းစားချက်အမြင်ဖြစ်စေလေ။စုရဲ့အတွင်းမှုကအိမ်အဝင်ဝမှာကျမတို့ကိုစောင့်ကြိုနေပါတယ်ချက်ချင်းဆိုသလိုပဲကျမတို့ကိုဘဲအဲ့တယ်မှမရှိနေတဲ့အခန်းကျယ်ကြီးတစ်ခုတည်းကိုခေါ်သွားပါတယ်ဘူကျော်အောင်ဆန်းရဲ့ပုံတူပကြီးကားအကြီးကြီးကိုကြည့်ရင်မိုက်ကဲအိမ်ခန်းထဲကစုရဲ့ပုံတူပကြီးကားကြီးကအများကြီးပူကြီးကောင်းတယ်လို့တွေးလိုက်မိပြန်ပါတယ်နိုင်ငံလွတ်လပ်ရေးအတွက်ကြိုးပမ်းခဲ့ကြတဲ့သမိုင်းတည်းကအမျိုးသားတွေအလုံးကိုကျမလေးစားပေမယ့်လီနင်ပဲဖြစ်ဖြစ်ဟိုချီမင်းပဲဖြစ်ဖြစ်နင်းနေမှဆွဲဆောင်မှုမရှိကြဘူးမဟုတ်လားသူတို့နဲ့ရှိရင်ဘူကျောင်းဆန်းကပူငယ်ပြီးပူကြည့်လို့ကောင်းတယ်လို့ဆိုနိုင်ပေမယ့်ဘယ်တယောက်ကမှတော့အမျိုးသမီးတယောက်ရဲ့အလှကိုမမိနိုင်ဘူးလीကျမကတော့ဒီပုံပေးမှာစုရဲ့ပုံကိုသိမကြခင်ချိတ်ပြီးနိုင်မယ်လို့တွေးနေမိပါရဲ့ရုတ်တရက်ဆိုသလိုကျမရဲ့အနောက်ကနေနားယင်နေတဲ့စုရဲ့အတန်ကထွက်ပေါ်လာခဲ့ပါတယ်နူရီကိုရှင်ဝလာတယ်နော်ဦးစုစံကတော့ကြည်ရတာတိတ်ကြမ်းမှနေပုံပါပဲတဲ့
ကျမလည်းစိတ်ထဲမှာရင်စုကိုပြန်ပြောလိုက်မိပါတယ်။ကျမဝါလာတာရှင့်အပူမဟုတ်ပါဘူး။မြန်မာနိုင်ငံကတော့ကျမရဲ့ဝါလာခြင်းအတွက်တာဝန်ရှိနေလေ။ဘာလို့လဲဆိုတော့ဒီ6နှစ်လောက်အတော်အတွင်းမှာဗာလေးကျင့်ကမ်းမှမလုပ်နိုင်တော့အောင်ကျမဟာမြန်မာနိုင်ငံအကြောင်းစာအုပ်တွေဖတ်ပြီးလေ့လာနေတာတနေ့ကို7နာရီလောက်မထာတန်းထိုင်မြင့်နေတာကိုလို့ပေါ့စုကသူ့ထိုင်ကုန်မှာထိုင်မချခင်ကျမနဲ့မျက်လုံးချင်းစုံလိုက်ပြီးရှင်နေကောင်းရဲ့နော်လို့မေးလိုက်ပါတယ်ကောင်းသားပဲကြည့်ပါအောင်ကျမတို့ရေပြန်လဲတွေ့ဆုံခြင်းနဲ့နှစ်ကိုယ်ကြားပြောစကားကဒီစကားတွေပါပဲလीဒီလောက်ဆိုရင်ပဲတကယ်တော့လုံလောက်ပြီပေါ့ကျမမနှက်ဖြန်ပြင်သစ်တန်ယုံမှပြောမဲ့မိန်ကွင်းကိုညနေ3နာရီမထိုးခင်ပြီးအောင်ရေးဖို့ရှိတယ်အဲ့ဒါအခုလေးတင်ပြီးသွားတာဒီမိန်ကွင်းကိုကျမရဲ့ရောင်းမမာရီလောအန်တိုနီရဲ့အန်တိုနီအဲရီရဲ့ဇနီးပြင်သစ်သူစီပို့ပေးရမယ်ကျမရဲ့ပြင်သစ်ဘာသာစကားဆွမ်းရည်ကမကောင်းဘူးအိုးဟုတ်ပြီတတိယပြီကျမအနေနဲ့ပြင်သစ်တန်ယုံကအဲ့ခံဝဲကိုလူ6ယောက်ဖိတ်နိုင်တယ်တဲ့ဒီတော့ကျေးဇူးပြုပြီးတနင်္ဂနွေနေ့ညနေကျရင်အဲ့ဒီကိုလာခဲ့နော်လို့စုကဆိုပါတယ်သူကအရင်လိုယုံကြည်ချက်အပြည့်နဲ့တင့်တယ်စဲပါပဲကျမတို့လည်းသူ့အသက်တီးတန့်ပြင်ဆင်လာတဲ့စာနဲ့ဓာတ်ပုံအချို့ပေးလိုက်ပါတယ်ပြီးတော့ဓာတ်ပုံလေးနှစ်ပုံသုံးပုံရိုက်လိုက်တယ်လीစုအတွက်ညီမငယ်တယောက်လိုဖြစ်ခဲ့တဲ့ပါမောက်ခယူကိုစီရိုစီရဲ့လက်ဆောင်ညာလိန်ခရင်ကိုပေးလိုက်ပါတယ်ဆူနဲ့ယူကိုကအောက်စဖို့မှာတွေ့ခဲ့ကြပြီးယူကိုကအင်္ဂလိပ်စာမကျွမ်းကျင်တော့ဆူကကြီးသူ့ကိုသာစာတန်းတွေကူရေးပေးခဲ့တာပါယူကိုကဆူစီသွားလေတိုင်းလဲဆူကယူကိုအတွက်အသားညက်ပေါင်းမုံကိုပြင်ဆင်ကျွေးတတ်ပါတယ်ဆူကယူကိုတရင်မေးပြီးချိန်မှာတော့အချိန်ကအတော်လင်းသွားပါပြီရုတ်တရက်ဆိုသလိုဆူကကျမရဲ့ခင်မုံကိုဥဆူစံရှင်တရုတ်ကိုဘလို့သဘောရလဲလို့မေးလိုက်ပါတယ်စီပွားရေးဖွံ့ဖြိုးတိုးတက်တဲ့ဆိုတဲ့တရုတ်ပြည်တွင်မှာလူပေါင်းများစွာကတကယ်ကိုစင်ရဲမွဲတည်နေတာကိုဘလို့မြင်လဲလို့စက်မေးပါတယ်ဥဆူစံကလည်းဒီပြဿနာကြီးကိုဖြေဖို့စိတ်အာရုံတွေကိုစူးစီးနေပုံရလျက်ဒါပေမဲ့စုရဲ့အတွင်းရေးမှုကဖုံးဝင်လာတဲ့အကြောင်းနဲ့သတင်းတစ်ခုပြီးတစ်ခုလာပြောနေတာကြောင့်စကားဝိုင်းကရက်လိုက်ဆက်လိုက်ဖြစ်နေပါတော့တယ်ကျမတို့မှာမြန်မာနိုင်ငံအတွက်အရေးကြီးပြဿနာတွေအကြောင်းတွေးနေဖို့အချိန်မရခဲ့ကြပါဘူးစုကူကြည့်ရတာလေမိတ်ဆွေတငယ်ချင်းဟောင်းတွေနဲ့အချိန်ပေးတွေးဖို့အချိန်ရဖို့မရပါဘူးသူရဲ့အလောတကြီးနိုင်နေပုံကအဲ့ဒီအရာအလုံးကိုရှင်းပြလိုက်သလိုပါပဲကျမတို့လည်းခက်မြန်မြန်ပြန်ဖို့တွေးလိုက်မိပါတယ်ဒါပေမဲ့ကျမတို့တည်လာတဲ့လက်ဆောင်ပေါင်းများစွာကိုတင်ထားတဲ့ကားနောက်ခံကိုဖွင့်ကြည့်ရအောင်မယ်လीပထမဆုံးတော့ငရှင်ပြုတ်ပေါ့ရှင်မထမင်းပြူရှိတယ်မဟုတ်လားအိုးတိတ်ရှိတာပေါ့စုကိုကြည့်ရတာငရှင်ပြုတ်ကိုသဘောကျနေကြအောင်ဖုံးမထားနိုင်ပုံမှာသူ့အတွင်းရေးမှုကိုရေခဲတက်တာတဲ့တိမ့်ထားဖို့ညွှန်ကြားနေလေနောက်တစ်ခုကတော့စံမုံမူချီပါပဲနီနဲ့ပဲပြီးဆက်ထားပနာထားတဲ့မုံနေလေစုကတော့စားစရာတွေကိုကြည့်ပြီးဝမ်းတာသဘောကျမှုကိုမထိန်ထားနိုင်မဲအော်ပြောလိုက်ပါတယ်ကျမဟူပြောတာရှင်တို့တည်လာတာကားတစ်စီးစာလောက်လို့တကယ်ပါပဲနိုရီကိုရေရှင်ယူနေသလားတဲ့ကျမတို့ရေးလိုက်ကြပါတယ်ရှင်ထဲမှာလဲဟုတ်တယ်ကျမကယူနေပြီဒါပေမဲ့ကျမမှာကုသေးပြီးမဲ့သူကောင်းကောင်းရှိတယ်လीဒီတော့မောင်ကိုကုံကူသမားတယောက်ကိုကျမလူချင်းသမ ्या တွေတဲချလာတာပေါ့ရှင်ပဲမုံကိုမုံအတွက်သုံးရင်တခြားထဲ့နော်ကျမအဲ့ဒါတွေသိပါတယ်စုကဖြစ်ဘာမှကိုမပြောင်းလဲပါဘူးကျမအတွက်တော့သူဟာခါတိုင်းလိုပဲချစ်စဖွဲပါသူရဲ့ဘာကိုမစိုးအလေးအနက်နဲ့မဟုတ်မခံတုံ့ပြန်ကျင်နေတဲ့အမှုချင်းကိုကချစ်စဖွဲပေါ့နောက်ထပ်ပြည့်ပြတာကတော့ဂျပန်ရဲ့လက်နဲ့လုပ်တဲ့ခောက်ဆွဲပြူပါဆူမန်လို့ခေါ်ပါတယ်သူကမြမခောက်ဆွဲတွေထက်စားရင်ဝါရတာနည်းနည်းမှပြီးခတ်တယ်လို့ပါစုကဒီကောက်ဆွဲကိုကြိုက်တတ်ပါတယ်။သူနာကလူတွေလည်းကြိုက်မယ်လို့တော့ကျမကမျှော်လင့်မိတာပါပဲ။မကြသေးခင်ကမှစုဟာသူညာဘက်ခြေမအိုးသူ့ဘာသာစပွဲဆောင်နဲ့တိုက်မိပြီး
အနာတရဖြစ်စေခဲ့မိလေ။ချိန်မကအယူတောင်းအပ်သွားပါတယ်။အဒီတုန်းကလူနာတင်ရင်ရောက်လာလို့သူမရေရသည်တယ်လို့ဆိုပါတယ်။အသက်ကြီးတဲ့သူတွေမှာအယူပွားလေးရှိတာမို့တခုခုထိခိုက်မိရင်ဒဏ်ရာကပိုကြီးသွားတတ်တယ်လို့စုကသဘောပေါက်လေ။ဒါအပြင်စုကသူ့ထက်6နှစ်ကြီးတဲ့ကျမကိုနိုရီကိုရေရှင်းလေးဂယူးဆိုင်တော်လို့လာပြီးဩစာပေးလိုက်ပါသေးတယ်။တကယ်တော့ကျမကအယူပဲရှိတဲ့စုထံအစီရီပူများသူမှုအကာအကွယ်ရှိပြီးသားလေ။ Okay ပါပဲ။တာတာမိဖြာနဲ့လှုပ်တဲ့ဖက်နှက်ကိုအိမ်ထဲမှာပဲစီးနော်။ Okay လေအိမ်ထဲမှာပဲစီးမှာပါ။နောက်ဆုံးမှာတော့ကျမခင်မုန်းနဲ့တရုတ်နိုင်ငံစီးပွားရေးအပေါ်အမြင်ကိုနမထောင်နိုင်တော့ပဲနဲ့စုဟာသူ့ကိုပေးထားတဲ့လက်ဆောင်တွေကိုပိုက်ပြီးသူ့အတွင်းမှုခေါ်ရနောက်ကိုလိုက်သွားပါတော့တယ်။ကျမခင်မုန်းကတော့နောက်ပိုင်းမှာကျမတို့မိန်းမနှစ်ယောက်သားအစားအသောက်ကြောင်းပြောနေတာတဲ့ပဲသူ့ရဲ့စီးပွားရေးအမြင်တွေကိုမပြောလိုက်ရဘူးလို့ကြီးကြတော့တာပါပဲ။ဟိုတယ်ကိုပြန်လာတဲ့လမ်းမှာတော့ကျမလည်းအခုဆုံတွေ့ရလိုက်ရခြင်းဟာလွန်ခဲ့တဲ့26နှစ်ကလို့အတိကျပါပဲလားလို့တွေးပြီးကြေညာနေမိပါတယ်။ပြီးတော့စုမရှိတဲ့နောက်ပိုင်းအောက်စဘိုကမိုက်ကင်နဲ့ကလေးတွေအကြောင်းရေးထားတဲ့စာကိုလည်းစုလက်ထဲထည့်လိုက်နိုင်တယ်လေ။ဒီစာကိုတနေ့နေ့မှစုဖတ်ဖြစ်မယ်ထင်ပါတယ်။ကျမတို့ဂျပန်မှာဘလို့မှရှာမတွေ့နိုင်တော့မဲ့ကားအဆုပ်လေးတွေကရန်ကုန်ကတက္ကစီဆိုပြီးဆွဲနေလေ။အဲ့ဒီတက်စီတွေရဲ့နောက်ဖက်ခုံမထိုင်ပြီးမှန်တကားကိုဖွင့်စီကြရလေတော့ကိုပါကိုကိုပြန်ကင်လိုက်ရင်အမုံအမဲတွေကိုစမ်းလို့ရနေတော့တာပေါ့လမ်းတွေရှုပ်ပွားနေတာကိုလည်းကျမအနေနဲ့ဘလို့မှရှင်းနိုင်မယ်မထင်ပါဘူးဘဲကဆရာမမသိအောင်စိုးတာကိုလည်းသတိထားမိပါတယ်တကယ်တော့မိန်လာပိုက်ပေါက်ပြီးရှန်ထွက်နေတာတွေပလက်ဖောင်းအုပ်တွေထိုးထောင်ထွက်နေတာတွေအမိုက်တွေပြန့်ကျဲနေတာတွေအများကြီးကိုတွေ့ရတာပါဒါပေမဲ့ကျမတို့မှာမြမအမျိုးသမီးတွေရဲ့ယူသားမှုကိုတွေ့ရတော့လေစိတ်ချမ်းသာခဲ့ရပါတယ်အများစုကအခုထိမြမရိုးရာထမင်းကိုဝတ်ပြီးဖက်နက်ပါးလေးတွေစီးကလမ်းပေါ်မှာတွာလာနေကြပါတယ်သူတို့အားလုံးလူလူကအပေါ်အင်းကြီးနဲ့ထမင်းရဲ့အယောင်ကိုအကောင်ဆုံးတွဲဖက်ပြီးဝတ်ဆင်တတ်ကြလေသူတို့ရဲ့အဲ့ဒီအစံကြောင့်သူတို့ဟာပိုးလှလာပဲမယ်။ရာဘာဖနက်အပားတွေကတော့သူတို့အလှကိုဖျက်လို့ဖျက်စီးလုံနေကြပါတယ်။ဒီခီးစမှာကျမတို့အတွက်ပြောစရာအကောင်းဆုံးနဲ့စိတ်အေးစရာတွေ့ကြုံရမှုကတော့ပြင်သစ်တန်းရုံအခန်းပွဲမှာခင်မင်ခွင့်ရတယ်။ချစ်စရာကောင်းပြီးထက်မြတ်တဲ့ journalist မင်းကလေးပါပဲ။သူကတော့ကျမကမြင်မြင်ချင်းမှကိုချစ်ခင်မိပါတယ်။သူကလူမှုဘဝဒုက္ခအထွေထွေကိုလျှလျူရှုကကျမတို့ကိုမျှော်လင့်ချက်တစ်ခုပေးခဲ့ပါတယ်။မှန်ပါတယ်လေကျမတို့နိုင်ငံမှာပြဿနာတွေအများကြီးရှိနေပါတယ်။ဒါကြောင့်လေလူတွေကနိုင်ငံခြားကိုထွက်ချင်ကြတာပေါ့။ဒါပေမဲ့ကျမကတော့ဒီနိုင်ငံကိုချစ်တယ်။ဒီမှာနေရတာကျမအတွက်တော့နေနေတဲ့ကာလတစ်လျှောက်ကျမလုံနိုင်တဲ့လောက်လုပ်ရမယ်ဆိုတဲ့စိတ်ခံစားချက်ကိုလည်းပေးတယ်လေ။သူမရဲ့အင်မတန်လက်ဆက်နေတဲ့တန်ဋိဌံကကျမတို့ကိုဒီနိုင်ငံရဲ့အနာဂတ်အတွက်မျှော်လင့်စရာတောက်ပမှုတွေကိုစောင့်ခြင်းပေးခဲ့ပါတယ်။ဒီတတိရှိပြီးထက်မြက်တဲ့ကောင်မလေးကကျမတို့ကိုအားရှိစေခဲ့တဲ့ဆိုလဲဆိုရမှာပါ။တကယ်တော့ကျမဟာမြမအမျိုးသမီးတွေရဲ့ထက်မြက်မှုနဲ့အမှုပညာဆန်းလာတဲ့အလှပါကိုမှင်သက်သဘောကျခဲ့ပါတယ်။စုအနာမှာလဲဆရာဝန်အမျိုးသမီးပညာရပ်တွေဝန်းရံနေပါတယ်။သူတို့အားလုံးဟာစုကိုအားပေးကူညီကြပေမယ့်သူတို့ဘာသာသူတို့လည်းရည်တည်နိုင်အောင်ကြိုးစားနိုင်ကြသူတွေပါ။စုအတွက်သူတို့ထပ်ပို့ပြီးဘသူတွေကိုများမျှော်လင့်နိုင်မှာပါလဲ။သူတို့အားလုံးဟာသူတို့နေထိုင်တဲ့လူမှုအဖွဲ့အစည်းအတွက်အမြင်ကျဲကျဲနဲ့ကြိုးစားနေကြတာမို့လို့လဲပူပြီးလာနေကြပါတယ်။ဒါအပြင်သူတို့ကတဘာဝအလှတရားကိုသိကြတဲ့အတိုင်းအနောက်တိုင်းဝတ်စုံကိုမဝတ်ကြပဲမြမရိုးရဝတ်စုံကိုပဲဝတ်ကြတာကလည်းပူပီးလာနေစေတဲ့အချက်ဖြစ်ပါတယ်။စုနဲ့မြမအမျိုးသမီးတွေကတော့ကျမကိုနောက်ဆုံးချိန်ထိအလှဆုံးနဲ့ရည်ရွယ်ချက်အမြင့်မားဆုံးဖြစ်နေအောင်ဘယ်လိုနေရမယ်ဆိုတာသင်ပေးလိုက်သလိုပါပဲ။တစ်ဖက်မှာလည်းကျမဟာမြို့လေကောင်အနန္တဆိုတချို့ကိုစိတ်ပြတ်နေမိပါတယ်။
အလုံးစိတ်ကံဘကလူနေမှုဘဝကိုတော့သဘောကျမိလေ။တစ္ဆက်ထဲမှာပဲကျမအနေနဲ့ဂျပန်ပုံစံမျိုးမြန်မာနိုင်ငံဖွံ့ဖြိုးတိုးတက်လာအောင်မမျှော်လင့်စကောင်းလို့တွေးလိုက်မိပါတယ်။ဂျပန်မှာတော့ကောင်းငင်ကငုံကြည့်တဲ့အခါဂူသင်းကြီးတွေလိုအဆောက်အဦတွေကပြင်းစရာအစီရှိနေပေမယ့်အဲ့ဒီအဆောက်အဦတွေမှာနေထိုင်တဲ့လူလူအတွက်ရေမီးအစုံအလင်းနဲ့တက်တောင့်တက်တာလူနေမှုဘဝကိုတဖြည်းဖြည်းပြည့်စုံအောင်ဖန်တီးပေးနေတယ်လေ။ကျမအနေနဲ့လက်ရှိအာဏာရပါတီအနေနဲ့ပြီးခဲ့တဲ့အစိုးရရဲ့အနှုတ်လက္ခဏာတွေကိုကြီးစက္ခန့်ခဲ့ရပါမယ်။ဒီနိုင်ငံမှာတကယ်ကိုတတိယဒီမိုကရေစီနိုင်ငံတော်တော်လှန်ရေးနုနုကိုဆောင်ကျင်းပေးနိုင်ဖို့မျှော်လင့်နေမိပါတယ်။ဒီနိုင်ငံဟာနောင်ဘယ်တော့မှအာဏာရှင်စနစ်ကိုနောက်ကျောင်းပြန်မလှည့်ပါစေနဲ့လို့လည်းဆုတောင်းနေမိပါတယ်။ဆူရီကျမလေးဒီကိုပြန်လာပါဦးမယ်ရှင်အနေနဲ့လိုင်းထန်တဲ့စကူးမကူကာလာကိုမြန်မာနိုင်ငံဆိုတဲ့လှေကိုလော်ပြီးမျောလင်းချက်ရှိတဲ့ဥတီချက်ဘက်ကိုလှော်ခတ်နေကြအောင်ပြန်ဆန်းစစ်တဲ့အနေနဲ့ပေါ့ကျမတို့ရေတရုတ်တီအကြိုက်ချဲ့တာထားတယ်ဥရောပဟန်ဟိုတယ်ခန်းမမှာတွေ့ရတယ်များလာစွာသောဂျပန်စီးပွားရေးသမားတွေကိုကြည့်ပြီးတယောက်ထဲညီးမိလိုက်တာကတော့မြန်မာနိုင်ငံကြီးရှင်လဲပြည်ပနိုင်ငံတွေရဲ့စီးပွားရေးကိုလိုနီဘဝစီကိုဘယ်တော့မှပြန်ဦးမလှည့်လေးနဲ့တော့လို့ပဲဖြစ်ပါတော့တယ်။နှီးကုန်းစကားချယ်ရီတွေပွင့်နေရသည်မဟုတ်တော့တဲ့အခိုင်မှာဆူဟာဂျပန်ကိုတိုင်ဖွန်းမုန်တိုင်းကြသလိုအရှင်အဟုန်နဲ့ကြားရောက်လို့လာခဲ့လေ။သူ့အဖွဲ့နဲ့ပတ်သက်ပြီးကျမတို့မှာဘာမှစောတကတစရာမရှိပါဘူး။ဒါပေမဲ့ပြဿနာကတော့တိုင်ဖွန်းအရှိန်နဲ့ရောက်လာခဲ့ကြတာပါပဲ။ကျမလည်းအဲ့ဒီတိုင်ဖွန်းလေးပွေကိုမိလိုက်တာဟာနောက်တစ်လလောက်နဲ့တောင်မှကျမရဲ့ပုံမှန်ဘဝကိုပြန်မရောက်နိုင်လောက်အောင်ဖြစ်ခဲ့ရတော့တာပါပဲ။စုမရောက်လာခင်မှာဖတ်လိုက်ရတယ်။သတင်းစာရဲ့နိုင်ငံတကာကဏ္ဍမှာပါတဲ့ဆောင်းပါးတစ်ပုဒ်ကတော့ကျမကိုစိတ်ဓာတ်ကျစေခဲ့တယ်လို့ဆိုရပါမယ်။ဆောင်းမမှာပါတာကစုဟာအခုအချိန်မှာနိုင်ငံသားတွေကိုသွားလဲပတ်ဖို့သာစိတ်ဝင်စားနေပြီးပြည်တွင်းရေးအခြေအနေတွေကိုဘာမှမသိသလိုဖြစ်နေတယ်တဖက်မှာတော့သမရဦးသိန်းစိန်ဟာပြည်တွင်းမှာလူကြိုက်များခံနေရတယ်လို့ဆိုထားတာကိုဂျပန်သတင်းတောက်တွေအနေနဲ့စုနဲ့အစိုးရကြားကပြောင်းလဲလာတဲ့နိုင်ငံရေးရည်တည်ချက်တွေကိုမျက်ခြေမပြတ်ကြည့်နိုင်လောက်အောင်အစွမ်းစာတွေထပ်မြက်ဖို့ပြင်ဆင်ထားတဲ့နာပေါ့နော်ဒါမှတကယ့်သတင်းအချက်အလက်တွေကိုစုဆောင်းရှာဖွေရမှာလုပ်ငန်းမကျွမ်းကျင်လို့ဖြစ်ရတဲ့ချူယွန်းချက်တွေအပေါ်မှာအလွဲသုံးစားလုပ်တာမျိုးခံရခြင်းကနေလွတ်ကင်းလာတော့မှာပေါ့သူတို့အနေနဲ့စုရဲ့နိုင်ငံခြားခရီးတွေကိုအပျော့ခရီးတွေလို့ဝေဖန်ခြင်းကြရင်လဲဝေဖန်ကြပါစီထားလိုက်တော့ကျမတို့ကတော့အရာကိုစန့်ကျင်ဖို့အစဉ်တင်ပါပဲကျမတို့ဆိုရမှာအထူးသဖြင့်တော့ဂျပန်နိုင်ငံသားကြီးဝန်ကြီးဌာနကိုယ်တိုင်ကစုရဲ့ကျိုတိုခီးစဉ်ကိုစီစဉ်ပေးဖို့ယုံကြည်စွာတာဝန်ပေးအပ်ခံရသူဖြစ်တဲ့ကျမရဲ့ခင်မွန်းကတော့ဒီခီးစဉ်ကိုအကောင်းဆုံးဖြစ်အောင်ပဲပြင်ဆင်ထားပါတယ်။ကျမခင်မွန်းစာရယူရှိဆန်ကကျိုတိုမှာစုအတွက်ပထမဆုံးတွားရောက်တဲ့နေရာကိုအရာရှိမလို့ရွေးချယ်ထားပါတယ်။ဒီနေရာဟာအလွန်လှပပြီးတမိုင်းအရာအရေးပါယုံမကပဲကဗတ်အမွေနှစ်စရင်လဲဝင်နေနေရပေါ့နာမည်ကျော်ကန်းကြီးပုံမြင်တဲ့ကနေရာတချို့ရှိတဲ့အရာဖြစ်ပါတယ်ဘာသာပြန်သူဒါပေမဲ့အရာရှိရမဟာအဲ့ဒီထက်မကတဲ့နေရာပါအရာရှိရမကိုကာကွယ်စောင့်ရှောက်သူများအဖွဲ့ရဲ့အဖွဲ့ဝင်တွေကအထင်ကရမြင့်ကြီးရဲ့မြင့်ရည်တွေကိုအကောင်းဆုံးအသုံးချဖို့ရည်ရွယ်ကရေစည်းချောင်းတစ်ချောင်းအသေးစားရေအားလျက်စစ်ထုတ်ယူစီမံရေးဂိမ်းကိုဆောင်ရွက်ခဲ့ကြပါတယ်။မြစ်ကိုဖြတ်ဆောက်ထားတဲ့နာမည်ကျော်တိုကတ်စုဂျိုလာဖြတ်တရားပေါ်ကလမ်းမီးတိုင်လေးတွေအတွက်လျက်စစ်တအားကိုအဲ့ဒီစီမံဂိမ်းနဲ့ပေးနိုင်ခဲ့တဲ့အတွက်အပြောကျဲလာတဲ့ရှုကင်းဟာအမှောင်ကျရောက်လာပေမယ့်တရားတစ်လျှောက်ကလမ်းမီးတိုင်လေးတွေကြောင့်အချိန်ပြေးလာပါရပါတယ်။စီမံကိန်းကြောင်ရတဲ့လျက်စစ်တအားတွေကပိုနေသေးတော့လျက်စစ်ကုမ္ပဏီတစ်ခုကိုရောင်းချလိုက်ပြီးတော့လေရလာတဲ့အကျိုးအမြတ်ကိုဒေသခံတွေအတွက်သုံးစွဲပေးပါသေးတယ်။
ယူရရင်ကျင်းမှုတွေကိုထိမ့်သိမ့်ကာကွယ်ကြတယ်။အရာရှိရမကိုကာကွယ်စောက်ရှောက်သူများအဖွဲ့ဟာခေတ်သစ်ရဲ့တီထွင်ဖန်တီးသူတွေလည်းဖြစ်တာပေါ့။ကျမခင်မွန်းကမြမပြီကညအမောင်တူထဲမှာအလင်းမရပဲနေထိုင်နေကြရတဲ့လူဦးရေရဲ့80ရာခိုင်နှုန်းနီးပါးရှိတဲ့လက်သမားကြီးတွေအတွက်အလင်းဆောင်နိုင်အောင်အဲ့ဒီလိုအသေးစားရေအားလျက်စစ်စီမံကိန်းလေးလုပ်ပေးချင်နေတာပါ။ဒါကြောင့်သူကအသေးစားရေအားလျက်စစ်စီမံကိန်းအကြောင်းလေ့လာသလိုတခြားလူငယ်လေးတွေကိုလည်းစူးစီးထားပြီးအဲ့ဒီစီမံကိန်းအကြောင်းဝိုင်းလေ့လာဆွေးနွေးတာမျိုးကိုလုပ်နေပါတယ်။ဒါအပြင်ပြီးခဲ့တဲ့2012ခုနှစ်အောက်တိုဘာလကနေပြည်တော်မှာစုနယ်တွေ့ခဲ့ကြတဲ့ကလည်းအဲ့ဒီစီမံကိန်းတွေအကြောင်းရေးသားထားတဲ့အင်္ဂလိပ်ဘာသာနဲ့စာရွက်စာရံတွေကိုစုအတွက်အင်္စာသဘောမျိုးပြီးအပ်ခဲ့ပါသေးတယ်။စုကလည်းတကယ်ကိုစိတ်ဝင်စားခဲ့ပြီးကြိုတိုမှာစီမံကိန်းအစ်စ်ကိုတွားကြည့်ခြင်းနဲ့လို့ဆိုခဲ့တာပါ။ဒါကြောင့်အရာရှိရမကိုစုကလာလေရတော့မှာပေါ့။စုကလျှက်စစ်တအားတွေကိုဘလို့တူတောင်သိမ့်စီပြီးဘလို့ပြန်လဲဖြန့်ပြူးတယ်ဆိုတာကိုသိစိတ်ဝင်စားနေပါတယ်။ဒီတော့အရာရှိရမရောက်ချိန်မှာမြေရေထဲမှာဖျက်ဆောက်ထားတဲ့ကွန်ကရစ်လမ်းမောအထိထမိန်နဲ့ပဲဆင်းကြည့်ပါတော့တယ်။စုကရှေ့တိုးလျှောက်လေလေဂျပန်ထောက်လန်းရေးနဲ့အစိုးရတာဝန်ရှိသူတွေကစိုးရိမ်ပြီးနောက်ကလိုက်လေနေတယ်ပေါ့။စုလည်းစိတ်လှုပ်ရှားနေမှာပါ။ကျမကတော့1988နောက်ပိုင်းမှာဂျပန်ကိုရောက်လာကြတဲ့ကျောင်းသားအုပ်စုတွေကအိုဆာကာနဲ့နာဂိုယာကိုရောက်နေသူတွေကစုကိုတွေ့ကျင်တဲ့အတွက်ဂျူတိုကိုလာကြမှာမို့သူတို့အားလုံးစုကိုတွေ့ခွင့်စကားပြောခွင့်ရအောင်ဘယ်လိုလုပ်ရပါလို့စိတ်ပူနေမိပါတယ်သူတို့ကသူတို့အမေကိုမတွေ့ကြရတော့တာအနှစ်20ကျော်နေပြီကောအခုတော့တိုက်တိုက်ဆိုင်ဆိုင်အမေကသူတို့ရှိရာအရက်ကိုလာမှလေသူတို့ကအမေကိုတွေ့ပြီးနှလုံးသားချင်းသာနားလည်မဲ့စကားမျိုးတွေပြောချင်နေရှာကြမှာပေါ့အခက်ခဲဒုက္ခတွေကြောင့်မဟုတ်ဖ ೇನೆ တားနဲ့အမိပြောကြသလိုရင်ဖွင့်ပြောချင်ကြမှာပေါ့ကျမအနေနဲ့ကျမရဲ့မိတ်ဆွေတွေဖြစ်တဲ့တူကူရှိုဂျီဖုန်းကြီးကြောင့်ကဖုန်းတော်ကြီးနဲ့သူဇနီးရှုကိုစံအပေါ်မှာအထုံအာနာကျေစုတင်မိတာကိုတော့ဝန်ခံရပါမယ်။ကျမကမြမဒုက္ခတဲ့ရိအကြောင်းရှုကိုစံကိုပြောပြတော့သူကမျက်ရည်ကျတဲ့အထိမျှဝေခံစားပြပါတယ်။ဒါအပြင်သူတို့ရဲ့ဘုန်းကြီးကျောင်းဟာအမင်းနဲ့သားများအတွက်တွေ့ဆုံဖို့ကောင်းမဲ့နေရပါပဲလို့သဘောတူမျှဝေပြပါတယ်။ပထမတော့သူတို့အပေါ်ဒုက္ခကြီးကြီးပေးမိသလိုဖြစ်နေမှာဆိုတဲ့အတွက်တောင်းဆိုဖို့တွန့်ဆုံနေခဲ့ပေမယ်။သူတို့လင်မယားရဲ့ကျင်နာလှတဲ့ဖိတ်ခေါ်မှုကိုလက်ခံရယူဖြစ်ခဲ့ပါတော့တယ်။ကျမတို့ကအင်မတန်မှတိတ်တဆိတ်အေးချမ်းစွာပဲစီစဉ်ကျင်ခဲ့ပါတယ်။ဒါပေမဲ့ဘုံကြီးကျောင်းဝင်းထဲမှာဂျပန်အစိုးရရဲ့ဝတ်စုံနဲ့ဝန်ထမ်းတွေအများကြီးကိုတွေ့ရတာအံ့ဩစရာပါ။ဒီလိုဘုံကြီးကျောင်းပိုင်နက်ထဲထိတောင်ဝင်လာဆောင်ကြတာကိုတော့ကျမတကယ်ကိုစိတ်ဆိုးမိပါတယ်။ဒါအပြင်ဒီကျောင်းဝင်းထဲမှာသူတို့ဖိတ်ထားတာမဟုတ်တဲ့ဧည့်သည်တွေကိုတွေ့သွားတာကိုတော့ကျမကိုစိတ်ဒုက္ခကောင်းကောင်းပေးလိုက်သလိုပါပဲကျမတို့ရဲ့မိတ်ဆွေဖုန်းတော်ကြီးကအမီတာဘာဖရာရုပ်ဝါတော်ရှိမှာတုတ်တန်ခတ်တူတူကိုရွတ်ဖတ်ပြီးအခမ်းအနားလေးကိုအေးအေးချမ်းချမ်းစတင်လိုက်ပါတယ်နေလဲစားစားခိုင်းမှာတော့သူကဖုန်းတော်ကြီးရွတ်ဆိုခဲ့တဲ့တုတ်တန်ရဲ့အနက်အဓိပ္ပာယ်ကိုမေးပါတော့တယ်သူမှန်းစာထားတဲ့အနက်အဓိပ္ပာယ်နဲ့တထက်ထဲတူနေတယ်လို့လဲသူကဂုံယူစွာဆိုပါတယ်။ဒါအပြင်ကျမခင်မုန်းကိုလည်းဥစုစံတယောက်ပဲနားမလည်ဘူးမဟုတ်လားလို့လဲစာနောက်ခဲ့ပါသေးတယ်။ရှုကိုစံကတော့ဖျားကန်းထဲမှာပဲအမေနဲ့သားတွေရဲ့ရင်ဖွင့်စကားဝိုင်းအတွက်ထိုင်ကုန်အနိမ့်လေးတွေကိုစောက်ဝိုင်းတရံချထားပြီးပါတယ်။လူငယ်တွေအားလုံးရဲ့မျက်လုံးတွေဟာအယောင်တောက်ပနေတာကိုရောသူရဲ့ညနာမှာမိခင်ရဲ့ကျင်းလာတဲ့အပြုံးကိုညှမ်းထားတာကိုပါတွေ့ရတာဟာကြည်နူးစရာပါပဲ။သူတို့အပြောတွေကတခုကိုနားထောင်ကြည့်ပါအောင်။စုကအိမ်အောင်ပြုတ်ပြီလားလို့မေးတော့အသက်44နှစ်အရွယ်ကမပြုတ်ရသေးဘူးအမေတဲ့။စုကအမေရှာပေးရမလားလို့ပြန်မေးတယ်လီ။အဲ့ဒီနောက်ပိုင်းမှာအဲ့ဒီလူငယ်လေးကမျက်ရည်တွေဝယ်ပြီးကျမကိုပြန်ပြောပြတာက
ကျွန်တော်အမိကိုတိုက်ရိုက်စကားပြောခွင့်ရတာသိတ်ကန်းကောင်းတာပဲကျွန်တော်ဘဝမှာအပျော်ဆုံးအချိန်ပါပဲဗျာကျေးဇူးအရန်ကိုတင်ပါတယ်လို့ဖြစ်ပါတယ်သူမျက်ရည်တွေကအားလုံးကိုရှင်းပြလိုက်တယ်လို့ပါပဲကျမကအဲ့ဒီလိုတွေ့ဆုံပွဲလေးစီစဉ်ထားကြောင်းစုကိုမပြောပြထားခဲ့တယ်လို့ပြီးသွားချိန်မှလည်းစုကအဲ့ဒီအကြောင်းကျမကိုဘာမှမမေးခဲ့ပါဘူးဆိုအပ်တော့44နှစ်အရွယ်လူပြိုကြီးတယောက်ရဲ့မျက်ရည်ဆိုတာမျိုးကတခြားနိုင်ငံတချို့မှာတွေ့ခဲ့ဘူးတဲ့ပုံရိပ်တွေနဲ့ရောထွေးသွားနိုင်ပါတယ်။ဘုန်းကြီးကျောင်းရဲ့ဆက်ကူလျှော်တကားပေါက်ကပွင့်လာပါတယ်။ဘုန်းတော်ကြီးကိုလက်ဆဲနှုတ်ဆက်လိုက်ပြီးတော့တကားဝါမှာပေါ်လာတဲ့စုရဲ့လက်ထက်မှာတော့ဘုန်းတော်ကြီးရဲ့အမျိုးမွေးကင်းစကလေးငယ်လေးတယောက်ပါ။ကျမတို့မှအဲ့ဒီအခိုက်အတန့်လေးကိုသဘောတကျဖြေရပါသေးတယ်။သူရဲ့မျက်နှာကခုနကကလေးတွေကိုနှစ်သိမ့်ပေးနေတဲ့မိခင်ပုံစံမျိုးကနေဂျင်းနဲ့နှစ်သိမ့်မှုတွေပြေဝနေတဲ့မိခင်ပုံစံမျိုးအဖြစ်ပြောင်းလဲနေပါတယ်။သူရဲ့ရှေ့လျှောက်လမ်းခီးမှာတိထမကပုံမြင်ဇလန်းတွေရှိနေကြအောင်ပါပါ။ဒါပေမဲ့သူကတော့ဘယ်တော့ဖြစ်ဖြစ်လုံးဝတုံ့လုံးမှာမဟုတ်ဘူးဆိုတာကျမအဖို့သိကြနေပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့ရဲ့ဥတီချက်ကတောကတွေကိုဟာတာတွေအဖြစ်ပြောင်းပြဖို့လိမ့်ကျမပြောခဲ့သလိုပဲသူ့ရောက်လာတဲ့အချိန်ကချယ်ရီတွေပွင့်နေတဲ့အချိန်မဟုတ်ပါဘူးဒါပေမဲ့ဘီဝါရေကန်နန်းကကျမတို့ရဲ့ကြီးလက်အိမ်လေးနဘေးကချယ်ရီပင်ကြီးကတော့အပွင့်တွေဝေဝေဆဆာနဲ့စုကိုကြိုနေပါတယ်သူ့ရဲ့ပသိမ်ထီးလေးနဲ့တပ်ပုံကချယ်ရီပွင့်နေတဲ့အပြိုင်လှနေပါသေးတော့တယ်လीနိုရီကိုအိုဆုကျေးဇူးတင်ပါတယ်